เออบ่เนาะเราเนี่ยเอเจนต์น่ะบ่เอาอาจารย์ซ้อมอนุทมีว่ะเจ้าสองใบมาแล้วตู้คิดติหมู่อกงตรงลงตบอจ่ายบ่เนาะตู้ลงอนุทมีเดียวเพียงแล้วก็ส่งจุซะบาเลยရှင်เอองี้เนี่ยบ่เนาะที่มูจูเนี่ยบ่เนาะอ่ะมะอุเวยังตบอจ่ายนะจ้ะที่เจ้าๆไอ้ดัวซัวแล้วมะอุเวยนำเบอร์ไปนะว่าไอ้ดัวซัวแล้วป่าတော့อาจารย์ปี้ผิดอ่ะบาရှင်ဟုတ်ตะมี้อ่ะบ่เนาะอดิกามะมะอุเวลุบ่เนาะมะมะอุเวลุมะเข็งว่าลุตะบ้อจ๋าบ่ตรุก็แลมิสบายอ่ะนี่เปียดิจ้องส่องบายเนี่ยก็วินลาไอ้ตัวตรุไดผิดชินน่ะแลปายแล้วจ๋าเราดิจ้องส่องบายมาสิจ้องส่องบายเฉิงตะตะตีตันทาเยกั่วบายโกเทรนเนี่ยเฉิงเนี่ยตีตันทามาเลยရှင်ဟုတ်ဟုတ်ကဲ့ပါမတ်ဥမေတက်လဲအတိုင်းမသိဝမ်းသာပါရဲ့ရှင်အဒီကကိုယ့်ရဲ့ပေါ့နော် idol ကြီးဆိုတော့ပို့ပြောအရန်ပြောရဲ့ရှင်ဟုတ်သူ့ကိုဟိုဟာကိုကြိုက်တာကြားပြီးတာအော်ငွေရရပေါ့နော်ဒီမူဂျူတွေရပေါ့နော်အမအူရအရန်တဘောကြရင်တော့ဒီကြောကြောအင်ဒွာဆိုတာလဲမမအူရနာမည်ပါရင်တော့အင်ဒွာဆိုတာလဲပါတော့အတပေးဖြစ်တာပါရှင်ဟုတ်ဟုတ်ကဲ့ပါမတ်ဥရကိုဒါအကယ်မီကိုမဖိုက်ရတဲ့သူ့ကိုကယ်မီမှားတာအဲ့သူရဲ့ကားရအမြဲတမ်းရင်ထဲကိုထိရပေါ့ဒီဟစ်တိုင်းမှာလဲဆိုရင်ကိုကအရင်သူတမီးရကိုတမီးရပေါ့နော်သူတမီးရကိုမတရားချင်းခံရတော့သူပေါ့ရင်ထဲမှာလုံးဝခံစားချက်တွေတကယ်အတန်ကလည်းလုံးဝငယ်တန်ကြီးပါရပေါ့နော်အရင်သဘောကျရမျက်ရည်လည်းထွက်ခဲ့ရတဲ့အထိပါဟုတ်ဟုတ်ကဲ့ပါမလေးအက်ကောင်ကြည့်ခဲ့လားအက်ကောင်ပေါ့နော်အကြည့်ခဲ့ရတော့ကြာနေပေါ့နော်တမီးကြီးပေါ့နော်အဲ့တမီးတက်အရှိမပါပါလဲအရှိမတည်းကသူကထွက်တာထွက်တာအဲယုံတင်တော့အဲမမေးတော့ကြည့်မယ်မဟုတ်ဝဲကဆိုအဲကြည့်ဖြစ်တယ်နော်ကြတော့အရင်သဘောကျပါရဲ့ရှင်ဟုတ်အဲဘောနော်ကိုယ့်ရဲ့ဘောနော်ဒီစီနီယာမပါဘောနော်ကိုရင်းထဲမှာရှိရဲ့အိုင်တော့ပြန်တွေ့ရတဲ့အတွက်အတိုင်းမသိလဲဝမ်းသာရဲ့နော်ကြတော့ဘောနော်အဲမမအဝဲတမျိုးဘောနော်ပြောပြမောဒီကလေးကြီးချစ်ဖို့ကောင်းတယ်ဖြစ်မှာတမီးကြိုးစားဆိုလည်းအများကြီးပြောပြတယ်ရှင်ဟုတ်แกมาแม่วเลยตุ๊ดเจ๊พี่อ่ะหมออะไรหมอเนาะมาอันนี้ขึ้นซันวินบ่เนาะมาขึ้นซันวินอ่ะนี่ตะสินบ่เนาะเปลี่ยนมีเปลี่ยนเปียวป่ะใช่มาขึ้นซันวินเนี่ยจ้ะมาอุ๋นเนี่ยอแงนตุ่ยนี่อ่ะสรแล้วเหมือนวอเตอร์แฟชั่นนี่อะผมมาเป็นชื่อไก่เออบ่เนาะเราเนี่ยเอเจนต์เนี่ยบ่จําได้อนุญาตชินอ่ะเลยยูยูเอเจนต์เนี่ยลงว่าเอเจนต์มาเลยใช่ส่วนน่ะตัวเนี่ยก็ส่งด้วยเนี่ยก็แล้วอะคาเดมี่ยอดอ่ะเนาะอัปปอมมาโอเคအတိုင်းမသိဝမ်းသာပါရဲ့ဘောနော်ကိုယ့်ရဲ့ဘောနော်အရန်ချက်ရတဲ့စီနီယာဇုတ်တွင်းနေရောက်ရပါတယ်လေကိုယ်အတိုင်းမသိဝမ်းသာပါနော်ကြာမမရှင်မုံရဲ့တီရပါတယ်လေဝမ်းသာပါရှင်ဟုတ်တခြားရတဲ့သူအခြားရတဲ့သူတွေကိုအကုန်လုံးလည်းအကုန်လုံးအတွက်လည်းကိုယ်ဝမ်းသာပါရှင်ဟုတ်မခင်ဘူးပါဟုတ်ဟုတ်ဟုတ်မဝင်ရကိုယ့်ရဲ့အကြိုက်ဆုံးတဲ့မှာပါပါဟုတ်အကြိုက်ဆုံးအမှုသမီးပါဟုတ်ကဲ့ပါအကြိုက်ဆုံးအော်နော်အရန်ပျော်မိပါဘောနော်ကဲအတိုင်းမသိမှန်းသားမျိုးပါအကဲဘောနော်ဒီတူတူကျိုးဆောင်ခွင့်ရခဲ့ရင်လည်းအကောင်းဆုံးဖြစ်အောင်တုံ့ဆောင်ပါမယ်ရှင်ဟုတ်မဟုတ်ဘူးရဲ့အကြံပေးစကားကိုအတွက်တော့ဒီအားဖြစ်သေးတယ်အော်တကယ်ဝမ်းသာရပါကိုယ့်ရဲ့စီညာလည်းဖြစ်တယ်ကိုယ့်ရဲ့ပေါ့နော်ယင်းထဲမှာရှိရဲ့အိုင်တော့အမျိုးသမီးဆိုတော့သူဒီလိုမျိုးအကြံဉာဏ်တွေပေးရတဲ့အတွက်လည်းအရန်ကိုပြောရဲပေါ့နော်အကောင်းဆုံးဖြစ်အောင်လည်းသမီးတရားနေကြိုးစားပါမယ်ရှင်ဟုတ်ကျောင်းဆောင်ပိုင်းမှာတော့သူဖြစ်တည်မှုအကုန်လုံးတော်လုံးသဘောကျရဲပေါ့နော်သူ့လိုမျိုးအမျိုးသမီးတယောက်ဖြစ်အောင်လည်းအကောင်းဆုံးကြိုးစားပါမယ်ရှင်ဟုတ်ဘယ်လိုပဲဖြစ်နေပြီးပြီးရတယ်တော်ကြိုက်တယ်ဟုတ်ကဲ့ congratulations စကားလေးပြောပြီးပါဟုတ်ကဲ့ပါရှင်ဒီပေါ့နော်ဒီရသွားတဲ့သူတယောက်ချင်းနေအကုန်လုံးလည်းဒီကနေပြီးတော့ကျေးဇူးတော်ဘယ်လိုပြောမလဲအဲတိုင်းမသိဝမ်းသာပါဒီတဲ့မကတော့เนาะဟိုရမယ်လို့လည်းညော်လိမ့်ပါရဲ့ကိုအဓိကကိုဒီထဲမှာရှိရဲ့စီနီယာတွေအကုန်လုံးရသွားတယ်လည်းတကယ်ပြောပါရဲ့ရှင်ဟုတ်မဝယ်တော့ဘာလို့ပြောကိုယ်ရည်ရွယ်ချက်စကားလေးပြောโอเคပါမမဥွယ်တော့လည်းအရန်ကုန်ယူပါရဲ့ဘောနော်ကိုဒီလိုဆုရသွားတဲ့အတွက်လည်းဒီအတိုင်းမသိဝမ်းသာရပါကိုဆိုရင်မဝေကမဝေကကြည့်အများနဲ့ရင်းနဲ့ချီရအများနဲ့ငူရရဲ့အပိုင်းတွေအများကြီးပါပါရှင်ဟုတ်မမလေးကဘယ်လိုလဲကိုဘယ်လိုစူးစမ်းလဲဘောနော်အဲ့လိုအော်တမီးရပါတော့ဒီကပြိတဲ့လက်ခံတဲ့ဟိုဘောနော်ဟိုအနုပညာရှင်တယောက်ဖြစ်အောင်အကောင်းဆုံးကြိုးစားမယ်။အကြောက်ကုန်းမှာဟိုဘောနော်နည်းနည်းပေါ့နော်လိုအပ်ချက်တွေရှိရင်လည်းအကုန်လုံးပြောပြပေးရတဲ့အတွက်လည်းဒီဝမ်းသာပါရဲ့ဟုတ်အာနောက်ကြတော့အမိုင်းပါရှိအမိုင်းပါဝါခဲ့ရင်လည်းဒီကနေပြီးတော့တောင်းပန်ပါရှင့်ဟုတ်